ကျေးဇူးတော်ရှင်ဧကမဟာပန္တိတမဟုတ်ဆရာတော်ဘုရားကြီးသမရာပူရမေကိုမင်္ဂလာရှိတာတမယုံကြီးပေါ့တယ်ဆက်ကြည့်ရဲ့27လ60ခုနှစ်နိုင်ဩဇာဆုံးမတော်မူအပ်တော့ပြပါဒနိဝရဏတရားရှိနေလင်ကျောကရှိတော်ပုဂ္ဂိုလ်နှင့်တူပုံတရားတော်ရပါပြီဒါနိဝရဏတရားဆိုတဲ့အခါမဉ္ဇဉ်ဘုံညာနေ့ဘံကိုကြားတဲ့တရားကိုနိဝရဏတရားလို့မှတ်ထားကြပါနော်ဟုတ်ပါဘူး အဲ့ဒါမနေ့ကပြောခဲ့တယ်ကာမဆန္ဒနိဗ္ဗာန်ဆိုတာလောဘဆိုတာပါကျင့်တာမကလောဘပါပဲကာမအလိုရှိတာဆန္ဒကလည်းလိုရှိတာပဲနိဗ္ဗာန်ကပိတ်တယ်အလိုရှိတာကဏ္ဍလောဘနဲ့အလိုရှိနေတဲ့ကိစ္စတွေရှိနေလို့ရှိရင်ဖြင့်တဲ့မင်းညာပုံညာမရနိုင်ဘူးကွာလို့ဆရာကဟောတာဒါကြောင့် ကာမဆန္ဒနိဗ္ဗာန်ကိုဒီကာမရေဒီကိုကောက်ရည်ခြင်းလောဘလို့ပြောမှတ်တာပါလောဘရှိနေတဲ့ပုဂ္ဂိုလ်မနေ့ကပြောခဲ့ကြကြွယ်တို့သိပါပြီတဲ့ဣညာဝိယကာမဆန္ဒကာမဆန္ဒကာမဆန္ဒလောဘရှိနေတဲ့ပုဂ္ဂိုလ်ဒီဣညာဝိယကျွေးချက်ဖို့ရကျွေးချာနေသောပုဂ္ဂိုလ်နဲ့တူညီဖို့ရ ကျွေးဆက်ဖို့ရကျွေးချာနေတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ဆိုတော့ကျွေးတော့ဒါတက်တော့သိပါပြီတဲ့ငါတို့ဈေးသွားတာဘာလို့ဖို့တော့ဆိုတော့ကျွေးဆက်ဖို့ရှားသွားတာလို့မနေ့ကကြည့်ကြအင်းကြတော့ရတဲ့ဒီရှိတဲ့သားတွေများတွေထိုးအပ်လိုက်တဲ့ခါကျတော့ကျွေးဆက်တာပဲမှန်ပါဗျာရှားသွားလိုက်ဆက်လိုက်ရှားသွားလိုက်ဆက်လိုက်ဆိုတာဒီကာမဆန္ဒနိဗ္ဗာန်ကြာဒီဟာတွေခင်တွယ်ပြိတ္တကာလနေတ
တခါတခါဓမ္မတို့မဲ့ငါးပါးနဲ့ကွာသူ့ရဲ့ဒီကာလသူ့ရဲ့ဘုံပါမှခင်ဗျားတို့လောဘအံပေးကာလအလောဘအတွင်းရောက်ပါပဲကျွေးချတဲ့အလို့ကျွေးဆက်တဲ့အလို့ဇသိမ့်တော့မယ်ဆိုတာမှတ်ထားရပါဘူး။ဒါပြင်လည်းတခါဓမ္မတို့ဘာလို့ကမှလုံးသေးတော့အံသေးတော့ရတယ်။ဘာလို့ကအံသေးတော့အံသေးတော့ရလိမ့်မယ်လို့သိသိချာချာမှတ်ကြပါအံဒီဆိုတာဘာလို့ဆိုလို့ရှိရင်သမာဓိတည်းဥရှိတဲ့အလုပ်ကိုလုပ်တယ်။ဒီကနေ့ကြီးတဲ့မှာလောဘလာရင်လောဘကိုဖြစ်တဲ့ရှိပြီ။လောဘမလာတဲ့ခါကျတော့ဉာဏ်နဲ့ခန္ဓာတွေဖြစ်တဲ့ရှိပြီ။ဖြစ်တဲ့ရှိပဲလို့ကြောင့်လောဘလည်းမရှိဘူး။ဉာဏ်နဲ့ခန္ဓာပေါ်မှာလည်းခြင်းနဲ့တဏှာရောမရှိတဲ့ခါကျတော့လောဘတွေကျန်ဒီတည့်ရဲ့ဝင်နေတဲ့လောဘရောလောဘကိုလောဘ၏အာယုန်ဖြစ်တဲ့တရားတွေကိုလည်းလောဘ၏အာယုန်မဖြစ်အောင်ဖြစ်တဲ့ကအနိစ္စဒုက္ခအနတ္တဒုက္ခသစ္စာတွေနဲ့ဥလဘုဒ္ဓဘာရှုပေးလိုက်ပြီးဒီမှာချင်းအဲလောဘနေရရှိသေးရဲ့အဲလောဘအံထွက်သွားပြီဘယ်နဲ့ကြောင့်လောဘအံထွက်သွားပါလဲလို့ဆိုလို့ရှိရင်ဖြင့်သမာဓိတိမဲ့ခင်ရှိအမှန်မြင်တဲ့မဲ့ခင်ရှိရောက်လိုက်တဲ့အတွက်အံထွက်သွားပါအဲ့ဒါတရားကဘာဟောပါလိမ့်မယ်လို့နောက်ကဆရာဘုန်းကြီးကယနေ့သူပြောတာဘာပါလိမ့်မယ်မမေးပါနဲ့တဲ့ဝိပဿနာရှုခြင်းမှာအမေဘယ်လိုမှတ်ကြဝိပဿနာရှုပြအောင်ရှုပြီးတော့လောဘလာရင်လောဘဖြစ်ဖြစ်ရှုဒါပြန်လောဘလာရင်လောဘဖြစ်ဖြစ်ရှုရတဲ့လောဘနေနိုင်လေရဲ့လောဘရဲ့အာယဉ်ကြီးဖြစ်တဲ့ဝေဒနာပြန်ဝေဒနာစိတ်ဖြင့်စိတ်ရုပ်ဖြင့်ရုပ်ကြိုက်ရာတစ်ခုခုဖြစ်တဲ့ရှုပြန်တော့ဗောလောဘနေနိုင်လေရဲ့အဲ့ဒါတွေကလို့ဆိုရင်သမာဓိတိကြီးပြီးတော့စိတ်တော်ကြီးကိုတွန်းလိုက်တာနဲ့အလောဘတွေနဲ့ရှင်းတဲ့သမာဓိတိစိတ်တော်ကြီးကိုတွန်းလိုက်တာနဲ့တရားဓမ္မတွေခုနကမကောင်းတဲ့တရားတွေအံထုတ်တော့အံထုတ်သွားတော့ဒီယောဂတွေမှာအင်းဒီလိုတော့ကျင့်ကြည့်နေတဲ့ယောဂကြီးအပြင်ဆက်လို့ပဲရှားလို့လည်းမပြီးဆက်လို့လည်းမပြီးတဲ့အလုပ်ကြီးကသူမရှိတဲ့ဒီနေ့မှာတရားဓမ္မတွေဆက်ရှင်တဲ့စိတ်ရမလာတော့ပါဘူးရှားခြင်းတဲ့စိတ်ကိုအဲ့ဒါသူမရှိလို့ဒီယောဂကျင်းသွားလို့ဆိုလို့ရှိရင်လွယ်ပါအဲ့ဒါကြောင့်ဝိပဿနာသမာဓိရှိပြီဟူသောမဲ့ကငါးပါးနဲ့အလောဘကိုကျွဲပြီးတဲ့ကာလလောဘဖြစ်တဲ့ရှုလောဘမှတဘာဖြစ်တဲ့ရှုတဲ့အံသေးကိုမတော့မိသေးကာလပါလုံးသူတို့အတွင်းမှာအနုတရားသဘောနဲ့တရားကျွဲကိန်းနေနေအောင်လေပါရှင်းညာရှင်းပါအဲ့ဒီရှုကြကြလားရှင်းလောဘလာရင်လည်းလုံးကြဖြစ်ဖြစ်ရှိပါလေနော်ပြီးပြီးသွားလို့ရှိရင်လည်းလောဘရဲ့တရားဌာနတွေကိုပါလို့ပါလောဘရဲ့တရားဌာနတွေကိုလည်းဘုရားဓမ္မဒီလောဘခန္ဓာကိုယ်လည်းခင်နေတာအဲဒီခန္ဓာကိုယ်တွေကလည်းဝိညာဉ်တွေစိတ်တွေရုပ်တွေဘာလို့ ਆ ဖြစ်ဖြစ်ရှိလိုက်တဲ့ခါကျတော့အင်းခန္ဓာလောဘကဟာရယောက်စုကကိန်းနေတာဖြစ်ဖြစ်ရှိတဲ့သမာဓိတိနေတော့အလောဘတို့ကခန္ဓာကိုယ်ရဲ့ရောက်သွားတော့သူကအံထွက်သွားပါလေအဲဒါကြောင့်ဘုရားရှင်ဂုရုမြတ်ကြီးကငါရှိသမားကောင်းပါကွာဆိုပြီးသတ္တရေဝမနုဿာနာဒီဝမနုဿာနာနဲ့ဆိုရင်သတ္တဆရာပါပဲကွာဝါသိဆရာကြီးပါပဲကတိဋ္ဌိကောဘိက္ခွေဘိက္ခွေရဲ့တိဋ္ဌိကောရှင်းမှဟူဒီဟန်နာပဲငါရှင်းမှတဲ့လောကကြီးရဲ့ယောဂတွေကုန်လေကုနေတာကွာသူကိုယ်တိုင်တောင်ခံတာနော်အဲ့ဒါကြောင့်ဘုရားဓမ္မရိုဒီယောဂတာရှိလေးလေးကျွန်းတဲ့ရှိလေးလေးလောဘဝန်းတဲ့ကိန်းနေလေးကျွန်းတတ်ရှိလေးလေးဆိုတာရေးနေရတယ်။ဟောမိဒါဖြင့်ကျွန်းတတ်ရှိတဲ့တရားကိုစစ်လို့အံထုတ်လိုက်ရလို့ရှိရင်ဖြင့်ကျွန်းတော့မှလွတ်ကင်းတယ်။တဏှာကျန်ခြင်းမှလွတ်ကင်းတယ်လို့ခေါ်နိုင်ဘူး။ဒီကကြဒီကြောင့်ဆက်မှလွတ်ကင်းလို့ရဘုရားရှင်ကုရမေကြီးဒီသေခြင်းချင်းကဘာသင်္ကာရပါလုံးရှိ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 ဘူးလို့ရတဲ့သဗ္ဗညံဉာဏ်တွေနဲ့ရှားရတော့သမာဓိရှိသေးမှလည်းအံသေးမရှိဘူးဟာသမာဓိရှိသေးမှလည်းအံသေးမရှိဘူးဆိုပြီးဒီအံသေးဒီဥပဒနာရှိဒါတိုက်ခိုင်းတာပဲဥပဒနာရှိပါဥပဒနာရှိပါဆိုတာတကယ်ကြည်ရင်းနေတာအံသေးတော့နေတာဘာလုပ်နေတာပါအင်းယောဂကဘာလို့ဆိုလို့ရှိရင်ကျွတ်တင်တဲ့ယောဂရှိကျွတ်ဆက်ခြင်းတဲ့ယောဂသိဥပမေတဲ့ယောဂကျွတ်ချခြင်းတဲ့ယောဂကျွတ်ဆက်ခြင်းတဲ့ယောဂကရှိတယ်တရားဓမ္မကိုကျွတ်ပြခြင်းတဲ့သဘော
သူ့မှာပင်ကိုယ်စိတ်ရှိရဲ့ပင်ကိုယ်စိတ်မရှိတော့အတွင်းယောဂရှိလို့ပဲဆိုတာမသိကြဘူးအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေလောဘလာရင်မလုပ်ကြဘူးအဲသရကစိတ်ကံသရကစိတ်ကံဒီပဇာနာတိနဲ့ရှိဖြစ်ပါသူပြောက်သွားပြီဆိုတဲ့ခါကြတော့မှလည်းသူကိန်းရခန္ဓာတွေကိုတရားပြတ်တော့ကဘာလို့ ਆ ဖြစ်ဖြစ်ရှိလိုက်တဲ့ခါကျတော့ဝိညာဉ်မှာသမာဓိရှိပြီဆိုတော့သေတော်ကြီးရောက်တော့ဘူးသမာဓိရှိမခင်နာပါရီတော့သေတော်ကြီးရောက်သွားတဲ့ခါကျတော့ဝိညာဉ်ကလောဘနဲ့ကွာတွဲနေတဲ့မိစ္ဆာဒိဋ္ဌိဖြစ်ပြီးကြတယ်ငါသားငါမြန်ငါကျိုးဝရမယ်ဆိုတဲ့ဒိဋ္ဌိစေဒိဋ္ဌိကြီးဆိုတော့ယောဂတွေကအန်ထွက်သွားသမာဓိရှိသေတဲ့တောင်းပြီပါရောမိစ္ဆာဒိဋ္ဌိဆိုတဲ့ယောဂတွေအန်ထွက်သွားရတယ်ဆိုတော့ဒါကြွေပောက်ထဲမပောက်ထဲဘယ်ကကြွ့ကျူစာကြကံပါကျူစာကြကံပါဆိုတာလောဘတန်လောဘဖြစ်တဲ့ရှုလောဘမလာလို့ရှင်လောဘမှာဒီဘခန္ဓာကိုယ်ထဲမှာအနိစ္စတွေတုံးကြီးရှိတယ်အဲ့ဒါကိုချောက်ပြီးခါလာရှုနေလို့ရှင်ဖြင့်ငါယောဂပြောက်တဲ့ရှင်ငါတော့နေတာငါယူမဟုတ်တော့ဘူးအရင်တော့ကတော့ဖြင့်မောမမသိပမ္မမသိကျွေးဆက်ပြီးခါလာနေရတာပြီးတဲ့အလုပ်လည်းမဟုတ်ဘဲနဲ့မပြီးတဲ့အလုပ်ကြီးကိုမအောင်လုပ်ပြီးခါလာနေတာဟာလောကရှိနေလို့ဘာရှိနေလို့ဒါကြက်ဘယ်တော့ပြီးရောညာကြည့်သွားရတဲ့အလုပ်ကလည်းမပြီးဘူးကြွေးဆက်ရတဲ့အလုပ်ကမပြီးဘူးတသိန်းလောက်ရှမ်းတာပြီးဒီကလာအိမ်မှာသူ့ဆန်းနေနေလို့ရှိတာဓမ္မကိုယ်ကကြွေးဆက်ခြင်းနဲ့ယောဂကမပြေသေးတော့တော်ပြီတန်ပြီလို့ကြွေးချာဓမ္မကရက်သေးရဲ့အင်းတည့်ကြည့်တဲ့ယောဂပါလားဒကာဓမ္မတွေလုံးကြည့်တဲ့ယောဂဆိုတာပေါ်ကြဒါဖြင့်ဒီယောဂကိုမိစ္ဆာရိတိယောဂလို့ဘယ်သိနေမှာပြောက်ပါမယ်အဲသမာဓိရှိသေးတော်ကြီးကိုမှမတော့ကြတော့ဘူးဆိုလို့ရှိရင်တရားကျော်တော်တသံတရားလုံးသိစိတ်ပါမှလူမနွားသေးတဲ့အခါပဲသွားသိစိတ်ပါမှလူမနွားပြည့်တဲ့ကျွေးနဲ့သွားချာနဲ့ဆက်လက်သွားချာနဲ့ဆက်လက်သင်္ခါကြည့်ပါလားဗျာဓမ္မလူမနွားဆိုတာကနွားမြိတ်နဲ့မျက်စာပြီးကြတာလူကိုဆန်လို့ကျွေးနေရတာငါကဘာလို့ ਆ လူကတော့ဆံပြေအောင်လို့ကျွေးရတယ်ဆိုတာသဘောကျဒီမှာတော့ဒကာဓမ္မတွေကိုကတော့အယူရင်းနဲ့စပြီးသားတွေများတွေကြတော့သားတွေကျွေးပြီးကာလသူတို့ဝိဉ္ဇဉ်စားတယ်တော့ယောက်ျားဝတ္တစားတယ်နဲ့မိမဝတ္တစားတယ်နဲ့ဒကာကျော်ပဲရှိပါတဲ့ဘ누구ကခိုးတယ်နေသူတို့စီမှာဘ누구ကများတယ်ဆိုတာသူတို့ကတခုပဲနေရည်ချင်းများများတော့ခိုးကစားနေဒီတခုကလည်းရည်ချင်းများများတော့စားနေဒီတိုင်းနေတာအဲ့တော့ညကိုကတော့ယိုရင်စွာအဲသမညာသေးလေးကိုဝတ်ပြီးကာလသူတို့ဘုဒ္ဓတန်ခါးတွေလှုပ်ကျွေးနေရတယ်ဆိုတော့လူမနွားမဟုတ်ရင်ဘာပြောရရှိသေးလဲသဘောပါအဲ့တော့ခင်ဗျားတို့ကဘုံမြင်းနေပြီးကာလခြေသွားနောက်လိုက်ညီတယ်လို့အောင်းနေကိုကအဆုံးနဲ့ဘုရားစိန်နေခြေနဲ့ခြေသွားနောက်လိုက်ညီတယ်ဆိုရင်ကျင်းတဲ့တိုင်းတိုင်နေတယ်ကြီးအမှန်လေမျက်စာကြည့်တိုင်းတိုင်ဘလောက်များဆိုးတယ်ဆိုတာပေါ်လားအဲ့ဒါလေးစဉ်းစားကြည့်တော့မှဩတဲ့ယောဂကထွက်လာတဲ့အသားလေးခြေသွမ်းနာလိုက်ညီလိုက်တာလို့ခင်ဗျားအဖေကလက်ထုတ်ပြီးသေးတဲ့ဒါကြတော့ကိုယ်အနာစင်နဲ့ချက်ပြီးသခွင်းတော့ဟိုအနာဖြင့်လေတုံရောပါရလုံးလုံးသုံးသုံးလို့သမားကြာဒါခြေသွမ်းနာလိုက်ညီတယ်ခင်ဗျားကလက်ထုတ်ပြီးပြီးသေးတဲ့ဒါကြတော့ဒီတော့ကပိုယုံမြင်လာတာပေါ်ဗျာအောင်နာမဆိုးအောင်လားအဲ့ဒါလေးစဉ်းစားကြည့်တော့ငါတက်တဲ့ဒီကားလို့ဆိုရင်ဘောကရှိလို့ကျင့်တယ်လားဘောကမြဲစားပြီးဒီကားလားဆံလေးကိုလူတွေလှုပ်ကြွေးရတယ်ငါ့လိုပဲဒီယောဂရှိနေလို့ရှင်ယောဂမပြောက်သေးလို့ရှင်ခင်ကိုတော့တောင်းမယ်ဆိုတော့မင်းလားဆိုတော့ဘွင်းနေဘွားရင်ကများတယ်သူတို့ကလည်းဆယ်ဆယ်လေးလေးရှိမှအာတဏ္ဍဝဝရှိမှတော်တယ်ဆိုပြီးကြတာတို့ယောက်ျားတော့တည်ရင်ကြည့်ပါဥပ္ပဘာနာလူကြီးတော့ဆိုတော်တာပါပဲဒီလိုနဲ့ပဲကျင့်တယ်ဒီကရနေတဲ့ဆိုတော့ရှားကိုပြာတာဝတ္တာကသူတို့ကဝတ်ဒီတိုင်းနေအဲ့တော့ကိုရှားကြတာကဝတ္တာကသူတို့ကဝတ်နေတာကိုကိုကကျင့်တယ်နေတယ်ဆိုတော့ကိုစားရကျင့်တယ်လားမစားရလည်းကျင့်တယ်လားဒါပြီးယောဂရှိပြီမစားရလည်းကျင့်တယ်လေဆိုတော့ယောဂရှိပြီဟုတ်ဘူးလားယောဂရှိတဲ့ပုဂ္ဂိုလ်ကျတော့ကမစားပါ
ထင်မှားနေနေတဲ့အခါကျရရှင်ဘယ်နဲ့ကြောင့်မသားတာလုံးမေးတဲ့အခါကျရရှင်ရှားလို့နားလို့ယင်ပြေလို့ဆိုတာဒီသူတို့ဖြေထွက်လာပါလားမထွက်ဘူးလားဒီမှာလည်းကိုတော့မိုးရခြင်းနေပါသေးသူတို့လာတာပါပါနဲ့နေမတော်ပါဘူးဆိုတော့ဘာယောဂရှိနေတုန်းဆိုတော့ကာမစံဏ္ဍိဝင်္ဂယောဂရှိဘာယောဂရှိကာမစံဏ္ဍိဝင်္ဂယောဂရှိတာဟာကိုတော့ဖြင့်အယူပဲစားမယ်အသာသူလို့ရှင်းမယ်ကိုယ်ကကံညရောဖို့မယ်ဟုတ်လားအင်းဆယ်တော်ပါးနဲ့ဘုရားတန်ပစ္စည်းကသူတို့စီထားမယ်ဆိုတော့ကိုကတော့မစားခြင်းမတော့ခြင်းနဲ့ယောဂရှိနေမရှိဘူးလားဘုရားအဲ့ဒါကြီးရှိတာထောက်လို့ရှိရင်ဖြင့်ရိုးရိုးပဲလားယောဂဆိုရှိနေယောဂအဲ့ဒါမှအံရင်းမတော့တော့ဘူးဘုရားမှအံရင်းမတိုက်ဘူးဆရာသမားများကမှအံရေးမတိုက်တော့ဘူးရှင်ဒီလူဒီကားလို့ရှင်ဒီယောဂနဲ့ပဲသိမှာမသိဘူးလားဒီယောဂနဲ့သိတဲ့ခါကျတော့အသေးဆိုးလည်းဖြစ်ရတယ်နော်ရင်းရောက်တာဘုရားအနေဆိုးကောဖြစ်ပါဘူးခရကျေတော့ကြောက်ခရကင်ကုရမေကြီးကုဆရာသမားဖန်ဖန်ပြောဆိုတာကသဘောပါကြဒီကကြောက်အရိယာညာဘယ်နဲ့ကြောင့်အရိယာဖြစ်သွားပါလိမ့်လုံးသူတို့မသားလည်းမရှိသမီးလည်းမရှိကိုယ်ကိုယ်လည်းတော့ဘယ်မှဆိုင်ဒီအံရေးတွေတောက်ပြီးတဲ့တွေ့ကျွန်ုပ်တွေဇက်သိမ့်တယ်အံရေးတွေတောက်ပြီးတယ်ကျွန်ုပ်တွေသိမ့်ပြလိုက်ရတယ်ဆိုတော့ဩတခါကျော်တော့ကိုကျွန်ခံတော့အားမရတခါဖြစ်တော့ကျွန်ခံတော့အားမရလာရောဂါရှိသေးတော်ဒကာဓမ္မတွေပါရှိနေရောဂါရှိနေခင်ရောဂါရှိနေတဲ့ခင်ရောဂါရှိသေးတဲ့ကာလနေတာကယောဂအပန်းမဲလားဗယောဂပဲလားဆိုတာတွေ့ဦးမယ်ဒိဋ္ဌိဗေယောဂတွေဝင်နေအင်းငါရှိရင်လည်းတို့ဒီလိုသားလို့မတော်ဘူးဆိုရင်ဒိဋ္ဌိဗေယောဂအဲ့ဒီဗေယောဂကိုသမာဓိဋ္ဌိတွေဆိုတော့ခြေမမကောက်လို့ရှိရင်မိစ္ဆာဒိဋ္ဌိဗေယောဂဘယ်နည်းမှအံထွက်မှာမဟုတ်ဘူးခွန်နိုင်ပါအဲ့ဒါကြောင့်ဒီရဟဓမ္မတွေအံသေးကိုဖျားသည်တိုက်ခွေရပြန်ထွန်းပေါ်လာခဲ့ဆရာသမားများဘုရားဟောနေတယ်အံသေးတိုက်နေတယ်လို့ဆိုတာသုံးနေသေးချက်ပါဒီအံလေးတိုက်တော့မယ်လို့ဆိုတော့လေဒကာဓမ္မတွေကယောဂကကဘာတော့ပါလာတဲ့ယောဂဖြစ်နေတော့အံလေးတော့ရအောင်လို့ဆိုရေရွေးခြင်းတယ်ခင်ဗျာရေရွေးခြင်းနဲ့အသက်ကြီးအောင်မစိုက်ရင်စောင့်ခြင်းသေးတယ်လို့ပေါ့မလားဘူးလားယောဂကပြောနေတဲ့ပန်းတွေကတင်ညာပါဒါဆိုရင်လည်းပြန်ဒကာရည်ကထွက်ခဲ့ကြတာဟာဒီလိုဟုတ်သေးတယ်မဟုတ်ဘူးဒါကလူကပြောတာလေယောဂကယောဂပါဘာယောဂမပြောက်သေးဘူးကမပြောက်သေးဘူးမပြောက်သေးဘူးဒီလိုကြီးကတော့ဘာလို့ကြည့်စိတ်ကြီးတွေပဲဒီဖြုတ်ပြစ်စားပါရနာရတဲ့ကြီးနဲ့ဒီကြောင်ကြောင်ခတ်နေတာနဲ့ကြိတ်ကြိတ်နေတာမရှိပါဘူးကာယဝိရကလည်းမဖြစ်ပါဘူးကိုယ်လည်းမစိတ်ပါဘူးစိတ်လည်းမစိတ်ပါဘူးဒီဟာတွေဖြုတ်ပြစ်စားပါဆိုတော့ဒဇဇမှာဖြုတ်ပြစ်ရှိအဲယောဂရှိတယ်ယောဂရှိတယ်သဘောကျအံလေးလူတော့ခြင်းရလားမတော့ခြင်းလို့ရှိရင်ပြန်ပြမတော့ခြင်းမပြောက်ခြင်းသေးတဲ့အိဗယ်လည်းပါတယ်ဒါဖြင့်ဒီကစိတ်ကိစ္စလူမာလာဘေယောဂလူကပြောတာလားဘေယောဂပြောဟာဒါဖြင့်ဘုရားခင်ကိုရမေကြီးတိုက်တာတိုက်ရမှာပဲသူမတော့ခြင်းနေတိုက်ရမှာပဲတိုက်တော့တောက်ပြန်တော့လည်းပြောက်သွားတဲ့ခါကျတော့ဘယ်ရာရိယသူတော်ကောင်းတွေလည်းတိုးမိတဲ့ခါကျပြန်တော့လည်းအောင်ငဘမတော်ကြီးချက်ဉာဏ်နေတယ်ကြီးမချက်တယ်ကွာအဲ့ဒါကြောင့်ဘုရားဓမ္မတို့အရိယဝါမနာရှိဆိုတဲ့အစားဖြင့်ဝိပဿနာရှိတာအရိယကြီးဝါမနာရှိဝါအန္တရှိဘာရှိဆိုတာမိစ္ဆာယောဂတွေအကုန်အံထုတ်တဲ့စေဆိုတာသိကြပါလားဘုရားခင်ကိုရမေကြီးမင်းမိုးလင်းသွားတဲ့ခါကျတော့ခြေတော်မှုတို့ကြီးတွေလဲတဲ့တွေ့ဗျာနိဗ္ဗာန်သာဒါစိတ်တွေกว่าစိတ်တွေกว่าစိတ်တွေกว่าညုံစိတ်တွေกว่าစိတ်တွေกว่าလို့ပြောတော့ဘုရားဓမ္မတို့ယောဂမရှိတဲ့ပုဂ္ဂိုလ်မှာစိတ်တွေกว่าစိတ်တွေกว่าလို့ပြောတာအဲ့ဒီစိတ်တွေကြီးလာကြတော့ငွေကြီးกว่าအမှန်စိတ်ကျဉ်းနာနေกว่าလို့မပြောဘူးလားအဲ့ဒီလည်းဓမ္မကကြားတဲ့အခါကျတော့ဘုရားရှင်ကိုရမေကြီးကြီးလာတော့ငွေကြီးအမှန်စိတ်ကျဉ်းတယ်လို့ပြောတယ်ဘယ်ဘုရားနဲ့နိဗ္ဗာန်နာပြန်သွားတော့မဟုတ်လားဗျာပြန်တော်ပြီခါလာလေမကငါသွားကြည့်ပါဦးငွေကြီးမျိုးဘယ်တော့ကြည့်ဆုံးဘယ်တော့ဆိတ်ရှင်းလဲသွားကြည့်တဲ့ခါကျတော့လေမမှာရွှေရင်းကြီးဖြစ်နေပါဗျာရွှေရင်းကြီးဖြစ်ပြီခါလာသူကတိတ်ခိုက်လိုက်ကြတော့
ဟောမနမေမိုးလည်းနဲ့နေရဲဆရာကံလိုက်တာကညီသားပြည်ကလည်းဒီရှိရှိနဲ့သူရိုက်နေဖန်းတော်မွေကြိုက်တာပေါ့အစိတ်ဟုတ်မဟုတ်တိထားတယ်ဘုရားဓမ္မရေမြုံပြီးတဲ့ပုဂ္ဂိုလ်ကြတာဒုက္ခဖြစ်ခြင်းရောက်ဘူးလားအဲဒီကဓမ္မတွေလည်းမျက်စိကခြံရဲပြီးကာလနေတော့မြုံပြီးကြတယ်ဆိုတဲ့အိဒိကမပါဘူးအဲဒီဒီမှာဒီကဓမ္မကနေဒီကာလကညီရဲရိုက်ပလိကေကလိုက်လာတဲ့ခါကျလို့ရှိရင်သင်သူခိုးတာမဟုတ်ပါဘူးသူဝက်တာမဟုတ်ပါဘူးဟုတ်တော့လည်းမဟုတ်ဘူးမဟုတ်တော့လည်းသူ့နဲ့သူမိတာဘူးဒီကြောင့်ဘုရားပြည်ပါတယ်ဒီကြောင့်ဘုရားပြည်ပါတယ်ဆိုတော့ဇလုံးနဲ့ကြွက်နေတော့တော်ခဲ့နေတာဘုရားကမသိဘူးလားဘုရားမေကရင်းကညီတော်မကြီးဆိုင်ရေးသမဏေပြန်နံနဲ့အသိရှိတဲ့မွေကြီးတွေကွာပြောသွားသူကတရားရယ်ကအသိရှိတဲ့မွေရယ်လို့သူ့စိတ်ထဲမှာယောဂထားနေကြတော့တရားရရင်သံဃာရင်းကကျွန်တော်သွားပြီးသိမ့်ပဲကြည့်ချင်းအရိုက်နဲ့ခံကုန်မခံရဘူးလားအဲရောဂါရှိတဲ့ပုဂ္ဂိုလ်ကတော့ကြောင်းရံဒီမွေပဲသွားဖမ်းလို့ရှင်းဘုရားရောဂါရှိတဲ့ပုဂ္ဂိုလ်ကလည်းဤကံနာဝေးကဆောင်กว่าအင်းအစိတ်င်းနဲ့ငွေကြီးတွေပြန်သွားကြသဘောပါကြဘုရားကျေရုတော်တဲ့သူတရားဓမ္မတွေငိုလင်းတာငွေချဆွတ်တဲ့အဖြစ်ဘာကိုကြရမလို့တော်ကြကိုကြိုက်တယ်မကြိုက်တယ်ဆိုတာများနေတယ်လေအိပ်ပြက်တာလာကြည့်ပြီးတော့အခါဆိုနေတကွာသတိထားရတာပဲစဉ်းစားပြီးတော့ညကန်းကိုပဲတခါတည်းကိုယ်စိတ်ကိုဝန်းနေပြီးဝင်ကြိုက်တာပဲဘယ်ကြိုက်ပါလဲဒီပြင်မလာလဲရှင်းနေရှိချက်ကြိုက်ဖို့အတော်ခင်းဒီမူကြိုက်တယ်ဒီဇမားပြန်ဝန်းနေရောက်ကြိုက်အိမ်မပြောင်းကြိုက်သဘောပါရဲ့အဲ့ဒီမရပါသက်တည်ကျူးနေတယ်ဆိုတဲ့ဆရာဓမ္မဗရမှာသိချာလာတယ်ကကျွေးခလိုက်တာရာဇသားတွေကလည်းဒီလူကလည်းဘသူမယူကြောင်းဘုရားကြည့်ပါတယ်သူမယူကြောင်းဘုရားကြည့်ပါတယ်လို့ဆိုတဲ့ဆရာဘုရားပဲသက်တည်ကျူးနေလို့ဒကာသိအတော်ချမ်းအတော်ချမ်းနေတဲ့ခါကျတော့ဘဂဝါမင်းကြီးစီပို့လိုက်တယ်ဒီရာဇသားတွေသူမခေါ်ဘူးလို့ပြောတယ်ဘုရားသိတယ်လို့ပြောတယ်ဆိုတော့ဘုရားကရုံးတော်ကမိတ်ချခေါ်ဖို့လဲတော့ခင်းဒါနဲ့ကိုယ်ကမင်းကြီးကဲကွာမင်းဟာမင်းကဘယ်သူသိရုံသေးတော့မင်းကဘုရားသိတယ်ပြောတော့ဘုရားသက်သေသိနေငါခေါ်လို့လည်းရတာမဟုတ်ဘူးအဲ့ဒါငါနဲ့ညနေမင်းနဲ့ပြောရအောင်ကွာသို့သူဘုရားသိသွားရှင်းရတာညီပြားမင်းကဘယ်နဲ့ကြောက်နေတော့ဟောလေတော့လဲကွာကြီးတော်နဲ့ငါနဲ့အသိပင်းတဲ့လူကြီးတောင်တွေ့ခဲ့ရကွာအဲ့ဒီမွေကြီးကငါမြန်ပြီးဒီကရာကျေးဇူးမြေဝန္ဒနာတာအမနာစိတ်ကျင်းတဲ့မွေကြီးဆိုပြီးတို့ပြန်လာခဲ့တယ်ကွာဆိုတော့စကားရှင်းတော့သူမခေါ်တာမသေးကြဘူးလားအဲ့ဒီမှာဘုရားရှင်ကိုရမေကြီးကတဲ့ခန္ဓာကြီးဘောကဒုံဝေတာနောစပါရဂွေတိနောဘောကဓမ္မယဒုံဝေတော့ဟန်ဒီယောအတ္တနာဘောကရှိတဲ့ဥစ္စာရင်နာတို့ဒီဒုံဝေတာပညာမရှိတဲ့ပုဂ္ဂိုလ်ခန္ဓာကြီးသူကကဆိုရင်ဝါသူကကြိုက်တယ်လူကခိုက်တာပဲနောကပါရဂေဒီနောတဲ့နိဗ္ဗာန်ရောက်အောင်လေဒီတရားကဒီပစ္စည်းကမပို့ပါဘူးကွာအပေရောက်အောင်မပို့ခြိုက်တာဘောရကနာယဒုံမေရောဒုံမေရောပြညာရှိသောပုဂ္ဂိုလ်ဒီဘောရကနာယပစ္စည်းခင်မှုကျွန်တော်အလုပ်ကိုလုံးမိတဲ့တွေ့တဲ့ဘောရကနာဒုံမေရောဟန်ဒီဤဝအတ္တနာမိမိကိုကြိုက်တာဒီအပေပို့ခြိုက်တာဘလောက်များသူပေါ်ကြဒါဖြင့်ဒီဒီတရားဓမ္မတော့ကြောက်ကြောင်ပဲသိုးရတဲ့ပစ္စည်းကြောက်ကြောင်ပဲကျတော့မှာကျွန်တော်လုပ်တဲ့ပစ္စည်းလို့ဆိုရင်လောဘဒါဖြင့်ဒီယောဂကိုလောဘယောဂကိုကာမဆန္ဒနိဗ္ဗာန်ယောဂကိုအန်သေးမှမကြောက်တော့ဘူးရှင်ဘယ်တော့ကြောက်တော့ဒီမှာကြောက်တာကဒိဋ္ဌိဝေဒနာကအခွန်ရဲ့ခံရတယ်ခွန်ရဲ့ရှိကြောက်ပါတယ်အန်တက်ပါပြန်20မိနစ်ရှိကြောက်ပါတယ်ဟုတ်လားဒီလိုအစရှိတဲ့ရတန်းကရှိသေးတယ်ခမည်းတော်လောဘကိန်းနေတဲ့ဘုကောကျွေးချထွက်တယ်နဲ့ကျွေးကြံဆန့်နေတာရက်ဘလောက်တုံးမေးရင်ကံတက်ရှိကြစိတ်ကြီးရောတာပါဒါပြန်အရိယာရှိမှပဲရလာမှာတရားဓမ္မတွေဒီလိုမရှိတော့ဖြင့်ဒါပြန်အရိယာရှိကဘာပါလို့နုံဆိုတော့ဒီလောဘကံလောဘဖြစ်တဲ့ရှိလောဘမရှိတော့ခြင်းလောဘရဲ့မိရာဖြစ်တဲ့ခန္ဓာတွေကိုအဲ့ဒီဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့ဝိညာဉ်မှာတမာရိရှိကြီးရောက်မှာပေါ့။အဲ့မိစ္ဆာရိရှိတွဲနေတဲ့လောဘနဲ့မိစ္ဆာရိရှိနဲ့တွဲနေတာတွေရှိသေးရဲ့။သူတို့အံထုတ်လိုက်ကြတယ်ဒါကအစိတ်တွေပဲလို့သိနေတာ။သူတို့အံထုတ်လိုက်တော့ဆရာနဲ့ညီတော်ကအံထုတ်ပြီးတော့ပုဂ္ဂိုလ်တွေဖြစ်နေတော့
ဩနိဗ္ဗာန်ကဒီတိုင်းအင်္ဂါသိခြင်းနဲ့ဘူကြီးရဲ့ဆိုတော့သူတော့သိမ့်တယ်ကြည့်ကြလားကြောက်တာနဲ့ပြန်သွားကြတယ်ဒီကဲကျေရင်းကြီးယောဂကြောက်တဲ့ပုဂ္ဂိုလ်တိုင်းယောဂရှိတဲ့ခொနဲ့ကတောင်မူလေမန်းတော့အရိုက်ခံရတာတခါသိပြီယောဂကြောက်တဲ့ကိုယ်ကြီးနှစ်ပါးတော့ကျန်လက်ပြန်သွားတဲ့ရှေ့တော်မသူဒီသိရှိတဲ့မူကြီးကြောက်လွန်းလို့လန့်လွန်းလို့ဆိုတာသဘောပါဒါရင်ဒါဖြင့်ဒီယောဂအနန္ဒီကိုယနေ့ရပါလားမရပါဘူးလောဘလည်းသူမရှိရင်မရှိပါဘူးသူမရခန္ဓာကိုဘာလို့ကြာမလဲအဲ့ဒီကဲဖြစ်ဖြစ်ရှိလိုက်ရင်ခင်ဗျားတို့အန္ဒီဖြင့်တောင့်မိပါပြီအဲ့ဒါယောဂပြောက်တယ်ဆိုတာအရိယာဖြစ်တာကိုပြောပါမယ်ယောဂပြောက်တယ်ဆိုတာအရိယာဖြစ်တာကိုဆိုပါတယ်ဆိုတော့အခုဒကာသစ်တို့ဒကာကျွဲတို့ဟာယောဂလေးကမပြောက်သေးတော့မကင်းတရားလေးရရှိသေးတယ်။ဒါလေးဆက်ဆက်။ဒါပဲကထွက်လာတာလူစင်စိတ်ကခொနိုင်ကထွက်လာတာလား။ဒကာဓမ္မတွေယောဂကထွက်လာတဲ့သံသာ။ယုံနဲ့တိတိတောက်တောက်ကြီးကြက်တောက်သွားလို့တော့တော်သေးမချင်ပါဘူး။ဒါဘယ်လိုထွက်လာတဲ့သံသာ။ဟောယောဂကံတွေကလည်းဒကာကြီးတဲ့ပြည့်ရဲ့များပါ။အဲရက်ကလေးဆိုင်ပြီးကြစကြစနာသွားရတယ်တော့ဖြစ်မလားမပြောတတ်ဘူးဘယ်လိုထွက်လာလဲကံဒါယောဂကထွက်လာတဲ့အတန်တို့တရားဓမ္မတွေကမသိဘူးဒီလူကြီးတရားသစ်တို့လို့တရားကျေတို့လို့ဒါဥလဘုဒ္ဓလို့ကြားတော်ဤကဆိုတော့ကောင်းများထွက်လာတဲ့ကံအဖို့တန်လိုက်တာကျက်တော့ခင်ရတာမဟုတ်ပါဘူးတနည်းနည်းတော့ထွက်ဖို့စိတ်ကူးနေတယ်ဆိုတော့ဘေးကတော်လိုက်တယ်ခွန်ကြီးကတော်တယ်မဆိုပါဘူးယောဂကထွက်လာတဲ့ကံမျိုးကခင်ယောဂပြောက်တဲ့ကံဟုတ်ကလားဘာသာထွက်လာအဲ့ဒါဘေးကလည်းသွားမယုံနဲ့တခါတခါကြော်လို့ရယောဂကထွက်လာတဲ့ကံကသိကြတယ်ယုံနဲ့ယောဂကိုနှိမ့်ရင်းနဲ့ဖြေပောက်ပါမယ်အံထုတ်တဲ့ဖြေယောဂကိုအံထုတ်တဲ့ဖြေပောက်ပါမယ်ဖြည့်ချင်းတော့မယ်လေဒီလိုလားဟုတ်ကဲ့ဟုတ်ပါဘူးဒီလိုကြတော့တော့အောင်ပါပဲကောင်းနေသေးတယ်တော့မတော့ခဲတော့မရှိဘူးတို့တော့ယုံနဲ့ကြောက်သွားရင်လည်းခက်တယ်ဒါလေးပါနေမပါဘူးလားတကယ်ကျေစင်ကြီးပေါ်လာဘုရားရှင်ရဲ့အဲကာမဆန္ဒနိဝရဏဆိုတဲ့တရားကမဟုတ်တာလေဆိုတာတကယ်ကျေပေါ်သွားပေါ်လာပြီလားဒါရင်ကရင်ဒုတိယဆက်သွားကြပါစို့ဓမ္မနည်းကပြီးတဲ့တရားကိုတရားတော်ကလေရှင်းကြတယ်ရှင်းရလို့အန်သေးတက်ပြီးထုတ်ပြပါတယ်ဆိုတာမှတ်လိုက်တာကိုဒီတရားကຢ່າວ່າတော့ໂຫກະກະລິດໂຕຢ່າວ່າတော့ໂຫກະສືແລະຢ່າດີໂຫກະກະລິດໂຕຍໍກະກັດໃນແປກຄົນແລະຕີຫໍຕຸຍາດໂຫກະໃດນີ້ເລີຍຊິແດ່ເນາະຕົວແມ່ດາພຸດດາລະປ້ອມມາແລະນິວະນະດຽວວ່າໂຕລະຍໍກິອຸມານະພະຍາກະຫໍໄລໂຕຍໍກະຊິແລະປົກຄົນແລະຕີດກວ່າຍໍກະຊິແລະປົກຄົນຍາມາແດ່ອຸມານະຕີດີຍໍກະຊິໃນແດ່ອັນသီရိယောဂဖြစ်နေတဲ့ပုဂ္ဂိုလ်များအချို့တောင်ခါးနေသီရိမကောင်းတဲ့ပုဂ္ဂိုလ်ကြတာချို့တောင်မဲ့နေတခါတည်းကြီးကပြောလို့မမာတဲ့ငုံကြမ်းတဲ့ခါကြလို့ရှင်ပြင်အမှန်ကောင်းတာကိုဒီကနေဒီကုညီပြီးကလာကောင်းတဲ့ကောင်းအောင်လူတဲ့နည်းညာအောင်စားတဲ့ပောက်တဲ့ဖြစ်အောင်မြဲမြံခံနေတဲ့ပစ္စတ်ပြည့်ချက်ခါးနေမခါဘူးလားဘယ်နဲ့ကြောင့်ခါးပါလဲသီရိယောဂရှိလို့ခါးတယ်ဘယ်လိုကြောင့်ခါးပါလဲဒီမှာလေဒေါသဆိုတာလေးကဝန်းနဲ့ရှိနေပြီဆိုမှပြန်ဘိန်းကလာသေးကြလားအင်းဒီလိုသုံးနေပါနဲ့ဒီလိုမုံနေပါနဲ့ဒီလိုရင်ထုံနေပါနဲ့ဒီလောက်ကောင်ဒေါသရှိနေပါနဲ့ပြက်ကြရှင်တို့မသိပါဘူးဘုရားဟောမလို့လားရှင်တို့မသိပါဘူးရှင်များတို့မသိပါဘူးအားထုတ်နေတာဗျာဒီချိုးတာလေးလာသေးတာကိုစားပြက်ကြလားအေးချိုးရလေလာသေးတာခင်ဗျားကမသိပါဘူးသူအာရုံထုတ်နေရင်းနေလားကျောင်းကကျောင်းမှာသိပါတယ်ဆိုပြီးဒီကလာသူယောဂအကြောင်းသာသူပြောနေတော့တာလေဒကာဓမ္မကသဘောပါလားဒါနဲ့ယောဂရှိနေတဲ့ပုဂ္ဂိုလ်ကြီးဘာနဲ့ဒီပါလိမ့်လို့ဆိုတော့ပြီးပြည့်ပြည့်ယောဂရှိနေတဲ့ပုဂ္ဂိုလ်နဲ့ခင်ဗျားကကြည့်ကြွားချိုးရသေးတဲ့ခါကရှင်းတာပဲသိနေပါပဲဒါရင်ဘာပြောလို့မရသူဘာဖြစ်တခါတခါနေကြပဲဆိုတော့အဲ့ဒါကြောင့်ရာဘာရဆိုတဲ့ဒေါသရှိတဲ့ပုဂ္ဂိုလ်များကသိကြည်နာဆွဲနေတာနဲ့တူတကွတခါတည်းမဟုတ်ဘူးဇာတကဟောနေတာနော်အာရုံနဲ့လည်းဆက်ဆံပါတယ်ဆိုတာကိုလည်းမှတ်ရတယ်
ဒီနေ့ဥမာအိမ်မှာလင်းမယားဖြစ်စေ၊သားနဲ့မိဖြစ်စေ၊အဲသမီးနဲ့မိဖြစ်စေအချိုးမကျနိုင်ဘူး။တရားနာလို့ရတယ်ခေရောက်တယ်။မကောင်းတာနဲ့ကြုတ်နေမှလည်းဘာဖြစ်တာလဲ။ရောဂါထားတာရင်းမိလား။ဘာဖြစ်တာလဲ။ဘုမန်ငါကရောဂါကြာပြီကာလနေတဲ့အခါကျတော့တရားဆိုတာဒီဒဂရမတို့မှန်ကန်တာကိုလုပ်ပါလေ။ယောဂါကိုပျောက်ပြေနိုင်မဟုတ်လား။အိုးမလိုက်ဘူးမလိုက်ဘူးမလိုက်ဘူးဒီနေ့တော့လိုက်ရင်ခြေရှိရှိမှကျုံးမကျုံးဘူး။ကျုပ်စိတ်ကအလုံးကိုမကြည်သေးဘူး။အမှန်တကယ်သတ်သတ်သာခင်လာတယ်တရားကိုထည့်ပြောတော့ပါဘူး။ပြောသေးရဲ့လား။ပြောပါဘူး။အဲဒါပါဖြင့်ဒါတရားကြီး။ဒဂရဖြစ်ပါဖြင့်ယောဂါမှန်ရင်းနေကြရောက်ကြနေပြီဘုန်းကြီးကလာပြီကလာမင်းကမလာတယ်နဲ့ရှိပါဘောလားဘာဖြစ်နေရောမပြောပါနဲ့ဗျာဟမ်တရားကိုမပြောနဲ့တော့ရိတ်ကြီးလားတရားကိုမပြောနဲ့တော့ဆိုတော့အမှန်ဆိုးရမနေဘူးလားအဲ့ဒီလိုဖြစ်ပြီးကလာနေတာအဲ့ဒါတရားဖြစ်သိချာစဉ်းစားရောတာကြောင့်တရားဆိုတော့ချိုးတယ်အေးတယ်ဆိုတာမသိကြလားအဲ့ဒါကိုလက်ခံနိုင်လားဘာဖြစ်လို့ပါလဲယောဂဖြစ်နေတော့သဘောကျယောဂကဖြစ်ရတဲ့ဖြစ်ဖြစ်ဒီနေ့အိမ်ကိုပဲဘောလုံးအောင်ဆူပြီးဒီကရနေပါလေဒီထဲကတရားနာထွက်သွားလို့ရှိရင်ပြန်ဟန်ဆောင်ပြီးထွက်သွားတဲ့ခင်မကျုပ်ရဲ့ခက်ကျင်းနဲ့ညံ့နေနေလည်းဦးမယ်လို့အမှန်တရားမဖြစ်ရလေကြာနေအတော်ဆုံးနေပါလားမဆုံးဘူးလားအဲ့ဒါကြီးသေးသေးချာချာရှင်းလာတော့မှယောဂတတိဟာတရားကျွယ်တည်ပြတယ်ဒီလောက်ဝင်ပြရပါဘူး။ကဲဒါဖြင့်ယောဂရှိတဲ့ပုဂ္ဂိုလ်နဲ့ဒီတော့ဒီယောဂကိုလေဒဂရမကြီးအံသေးတယ်။မှန်ပါဘူး။ဘာလို့ ਆ ။အံသေးတယ်။အံသေးတယ်ရမယ်လို့ဆိုရဘူးလား။အဲဒီတော့သာရဝစိတ်တံသာရဝစိတ်တံဒီပဇာနေတော်တော်တည်းလို့မရဘူးနော်။ဒဂရယောဂကရှိတယ်။ဒီလောက်ဝီယောဂကရှိပါတယ်။ဒုက္ခအကျက်ခံနေတာကြာပြီကနှလားကုန်းလိုက်ပြီမူးကိုမမှန်ဘူး။ဟောတော်တော်ကြီးရောဂါကလား။ဒါကြောင့်တကယ်ရှင်ယောဂါကသူ့ခါတာဘူးဗျ။အဲခုမှယောဂါကအံထုတ်တာဗျ။သူ့အံထုတ်တာကလည်းဒီတရားဓမ္မတွေဘာတွေအံထုတ်ကုန်ဆိုတော့ဉာဏ်တွေအံထုတ်ပြီးယောဂါတွေမျိုးထားတာ။ရင်းသိဗလား။အရင်ဟောထားတဲ့တရားတွေရောဘာတွေရောကုန်တာသတိမရအောင်အရာတွေအံထုတ်။အခုသားရမယ်မရနဲ့အလိုမကျတဲ့ဒေါသတွေဝမ်းနဲ့မသမင်းပြန်ဒီလိုကြနေလားကဲကဲဒီကျုပ်ဒကာဓမ္မတွေပြောတာဒကာကျွဲတို့ဒီဒကာပြည့်တဲ့ကြောက်ပါလိမ့်မယ်ကျုပ်ကအံထုတ်ရှင်တာရှာတာဘာတွေကအံထုတ်ပါပါလဲတရားတွေအံထုတ်ပြီးမတရားတာတွေကုန်ယူမယ်သဘောကျမတရားတာတွေကတွင်းနဲ့အတွင်းရောက်တဲ့အခါတော့တရားတွေဟာအပန်းနေတဲ့ကြောင့်ပါတရားကျုပ်ပြီတယ်ဒီအနတ်ထုတ်လိုက်ပြီ။ဒါကကျွန်တော်ဇာတိအောင်ယူဆိုးတာတွေကိုကြားလို့ရတယ်။ကြားလို့တယ်ကြားလို့တယ်ဒကာဓမ္မတို့ဒါကြောင့်အရိယဝိဝေသနာဆိုတဲ့အရိယဝေမနသေးမှခင်ဗျားတို့ကြားကြနေတာမတော့ဘူးဆိုလို့ရှိရင်တော့ဖြင့်ဒီယောဂနဲ့ပြီးတော့စဉ်းစားကြည့်ရင်ယူတယ်ယူတယ်ရဲ့ဆိုတာကိုယ်ရင်ကိုထုတာသူများရင်သွားထုတာလားကိုယ်ရင်ကိုထုတယ်ကိုယ်ရင်ကိုထုတော့ကိုနာတာပေါ့သို့တော်လည်းကဒီလိုသူ့နေရာမှာရှင်းတတ်တယ်ဆိုတော့ယောဂပဲဗျာသဘောကျဒီလိုသူ့နေရာမှာရှင်းတတ်တယ်ဆိုတော့ဒါဘာသိညာသူ့ဝင်တဲ့ဒေါသယောဂဆွဲရပါတော့ဒေါသတိတော့ကိုခရကရပါတော့ဒေါသဆွဲရပါတော့ဒေါသတိတော့ကိုယ်ရင်ကိုထုကြတယ်ဒါကြရင်လည်းကျောင်းပေါ်မှာပြည့်လဲလိုက်ပြီဟာဘာဖြစ်တာလဲမေးခင်ဗျာရောလာကြအိလာအဲ့ဒီဒီမှာတကယ်သိက္ခာပြည့်ပြည့်ဥလာဘုရားပြည့်ပြည့်ဒကာကျောင်းပြည့်ပြည့်အင်းကြီးချင်းတွေကပေါ့ဗျာသွားပြီးချောင်းပြတဲ့သဘောနဲ့ပြောလို့ရှိရင်မလာခဲ့တာမလာခဲ့ကြဘူးကိုယ့်ဖြစ်နေကိုရှိပြီအမှန်သူရောကနေသူသေးပြီဒီလိုများမရှိဘူးလားဒီချောချောမောမောနဲ့ဒကာကျောင်းတို့ကစကားပြောခက်ပြေပြေနဲ့ဒကာသက်တို့ကအင်းပြောရဆိုရရှိတာနဲ့သွားပြောတာတော့မှတော်တော်နဲ့လက်ခံရတယ်။တကယ်ဒီလက်လျှော့ပြန်ခဲ့ရတဲ့အခါ။အပါသေးတဲ့ပါသေးတဲ့လက်လျှော့ပြန်ခဲ့ရတဲ့အခါ။အဲ့ဒါဘာလို့ဆိုတော့သိကြလား။ဗျာပါရဖြစ်။ဒေါသဖြစ်နေတဲ့ဒေါသရောတာဆွဲတယ်။ဘုရားအရိယာများတောက်တဲ့အနိစ္စဉာဏ်သေးတယ်၊ဒုက္ခဉာဏ်သေးတယ်၊အတ္တဉာဏ်သေးတယ်၊ဒုက္ခသစ္စာသေးတယ်ဉာဏ်သေးတယ်။အနတ္တတွေပါကွာဒီလိုစိတ်ဆိုးနေပါနဲ့။ဗျာကိုလိုချင်လ
ုတ်ပါဘူးကိုပြောက်သွားတယ်ဆိုလို့ရှိရင်လည်းကိုယ်တော်သူ့သဘောနဲ့သူပြောက်သွားတာပါလို့အမျိုးမျိုးဖုံဖုံပြောနေပြောညာတော့လေဒါကြီးကျုပ်ပြီးတယ်အမှန်အထုတ်ဒီတရားတွေကျုပ်ပြီးတယ်ဆိုပြီးဝန်းနေတာကအထုတ်အထုတ်တယ်မထုတ်တယ်သိကြလိုက်တာမှဒီအကျိုးမပြောလာနဲ့မပြောလာနဲ့ဆိုတာသူနားတဲ့အဝန်ခံရတာဒီတရားဘယ်နဲ့နေတာဒါပြန်ယောဂမှာဟုတ်ကြတာဒါကြောင့်ဘုရားသခင်ကိုရမကြီးကဘုရားပါတော်ဟောကသတိတော်ရပါတော့ဇာပါရဆိုတဲ့ဒေါသကြီးဇာပါရဆိုတဲ့ဒေါသကြီးရောဂကြီးတော့ယောဂကတ်နေတဲ့ပုဂ္ဂိုလ်နဲ့သူဤချိန်သွားပြီးဒီကလာမဝင်နဲ့အလဲမကြီးတဲ့ကိုပါသွားမယ်သဘောကျအရိယာသေးစိတ်လို့မရပါဘူးအရိယာသေးစိတ်လို့မရတဲ့အခါကြီးနဲ့ဂျုံနေတော့တယ်ဆိုတာပေါ်လာသေးတယ်အေးဒါကြောင့်ဘုရားသခင်ကိုရမေကြီးကအရိယာဝါမနသေးကိုတိုက်ခြင်းညာတော့လေတချို့တိုက်လို့မရဇေရတ်တို့ကြတယ်တိုက်လို့ကိုမရဘူးသူယောဂနဲ့သူဝိသိကြတော့သူယောဂမှာသုဘဗုဒ္ဓဟာဒီသေးကိုတိုက်လို့မရတာနဲ့ဒေါသနဲ့ပဲတကယ်ဖြစ်သူလည်းဝိသိကြတယ်ဒိဋ္ဌမာနကဒီတိုင်းမကြဘူးကဲကုလဝိရင်းနေတယ်ရိတ်ပါဘူးဘလို့ဆိုးတဲ့ယောဂလဲဆိုတော့ရိတ်ပါဘူးသူများနှိမ့်ဆက်ကြလားကိုယ်ကိုနှိမ့်ဆက်လို့ကိုယ်ကိုလည်းနှိမ့်ဆက်တယ်သူဘာကလည်းကြီးညူစရာအွက်ပါလေမပါတော့ပါဘူးအဝမနိုင်ဘဝမနိုင်နေဖြစ်ကုန်တော့ပဲဖြစ်သေးလားအဲ့ဒါဒီကားလို့ဆင်ကြရမလို့ဘာဖြစ်လို့ဒီကိစ္စကျုံရကလေးဆိုလို့ရှိရင်ယောဂထလာတယ်ရှင်းမလားဒါပြန်ဒီယောဂတွေမပြောက်တွေ့ကာလပတ်လုံးဘုန်းကြီးဓမ္မတွေနိုင်တဲ့ဘေကကာလမှာယောဂခင်းတဲ့အရိယအကျွန်ကျင်တော့ဖြစ်တော်မှာမဟုတ်ပါဘူး။ဖြစ်ပြမြင်လေးရှင်းရ။ဒါပြန်ဒီလိုလုပ်ကြဆို။ယောဂဖြစ်လာတယ်ဆိုလို့ရှိရင်အမှုကလေးကရင်းလာတာဆိုတာတော့သိကြပါလား။အဲတော့အမှုကလေးရဲ့စပြီးရှိကြပါလား။ဘယ်လိုလုပ်ရမလဲ။ဒီနေရာမှာမြစ်ကသွားနိုင်တယ်ဆိုရင်ဟိုရတော့အမှန်ကမှန်ကြီးသွားဖြစ်ဒါကြတဲ့ဖြစ်တဲ့ဉာဏ်နဲ့ဉာဏ်တော်လာကိုဖြစ်တာလေးကလည်းကအင်းမင်းဒီကယောဂတဲ့ယောဂစလာပြီယောဂစလာပြီလို့သိတိုင်းသိတိုင်းဒေါသလာတိုင်းလာတိုင်းဘာလို့ကြာမလဲ။တကြီးပါရှိရင်မရဘူးနော်။အင်းဒါကြတဲ့ပေါ်စားကနေပြီးဒီကလာရာဓမ္မနုမှုလေးကဘုဘက်လက်စိတ်ကူးမဲ့ဆိုတဲ့ကမကူပါနဲ့ဆိုတဲ့ဇာကစသိမ့်မှာ။အင်းဟိုမှာအသိဉာဏ်မတက်လို့အင်းအပေးယူလွဲလို့ဒါတွေကကိုယ်ကျုံနေတာတွေကိုပြန်တွေးတော့မယ်ဆိုတိုင်းဆိုတိုင်းမတွေးခင်ကတည်းကတခါတည်းတဲ့ကိုသောတာကိုမြန်မြန်ရှုပြပါဒေါသ၆ပါးတွေကဆရာမြတ်ကဒေါသကြီးတဲ့ပုဂ္ဂိုလ်ဒီဒေါသမရှုမိတဲ့ပုဂ္ဂိုလ်ဟာအချိန်မရောက်ဘဲနဲ့ပူရမယ်အချိန်ရွယ်မရောက်ဘဲနဲ့နာကျင်များရအချိန်ရွယ်မရောက်ဘဲနဲ့သိခြင်းရောက်ရဆိုတော့တည့်ဆိုးရရောတာဒီရောတာလည်းရှိကြည့်လိုက်ရှိသေးရဲ့အဲ့ဒါဖြင့်ဒကာဓမ္မတို့ဖြစ်တော်မယ်လို့လာစကားတွေကဘာလို့อ่ะအဲဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့သူမိစ္ဆာဒိဋ္ဌိကြောင့်အမြင်မှားကြောင့်ဒေါသဖြစ်တာဘူးလေဒီသာပဲဒီမိပဲဆိုတော့ဓမ္မမိစ္ဆာဒိဋ္ဌိဝမ်းမလာဘူးလားအဲ့ဒီဓမ္မဒိဋ္ဌိသေးတောက်ပြောင်းတော့လိုက်ပါဒီဒေါသဖြစ်ဖြစ်ရှိအဲ့ဒီဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့မိစ္ဆာဒိဋ္ဌိကြောင့်ဖြစ်တဲ့ယောဂဒကာကျွေးသမားလေးကြီးရှေ့သောက်လိုက်တော့မပြောက်ဘူးရှက်ပါဘူးဟိုးပြောက်ဘူးတဲ့ဝတ္ထုသတိသာရကတွေထုံးမယ်ဆိုလို့ရှိရင်ပြရစာရည်လည်းရှိတော့ဘလို့ယောဂနဲ့ဘလို့ယူချက်ပန်းနေဆိုတာအဝတ်တော်မကောင်တော့ဒေါသအဝတ်တော်မကောင်ဖြစ်သွားတာပါပါလေဒေါသဖြစ်သွားတယ်ဆိုတာသိကြပါလားအဲ့ဒီဒေါသကိုဆရာသခင်ကိုရမကြီးကအရိယဝါမနာရှေ့ဆိုပြီးအရိယမြတ်တိုက်တဲ့အန္တရာယ်ကဖြည့်တက်လိုက်တဲ့ခါကျမှအိုခရီးကောက်ဝါလာ။ဒါကြွေသိချာ။အဲ့ဒါကြောင့်တရားဓမ္မတွေဒီယောက်ျားချင်းညာဖြစ်တော့မယ်ဆိုတော့တောသူတမန်တွေကတော့ကြည့်ပါလားအချက်မရှိတော့ခရောင်းအမြင်ကြိုက်။အဝတ်ကတည်းကအဝတ်ကတကူလုံးကမကတ်တော့ဘူး။သဘောကျ။အမင်းကလည်းအချက်မရှိကျင်တဲ့ခါဒေါ်လာတွေဖြစ်လာတဲ့ခါကျတော့သမိန်တိုးလာ။ဘယ်နဲ့ကြောင့်တိုးလာလဲမင်းကအချက်မရှိဘူး။ရည်ရည်လားဒါပြန်ပါလေယောဂရှိမရှိဒေါသယောဂကြီးလားအဲ့ဒါကြောင့်သူ့အတွက်ကလာလို့ရှိရင်နိရောဓဘာတွေကလည်းကျင်းပြိဿုဘာမှလည်းရုပ်တွေကလည်းအမျိုးမျိုးကြောင်းမှုလားလူတွေနဲ့ဇန်တွေပြူးမလားဘူးလားအဲ့ဒါဘာသတိတွေပါလေ
ောဂဆိုတဲ့ယောဂဤတတိကြီးနော်နောက်ယောဂကကြောတိယောဂနဲ့ပြေးကြကြီးကြမဲတရားကြောက်ရကြမဲကြနေလဲလုံးရှိလုံးဖြစ်ကုန်ပြီးဒီကရယုတ်ကန္နာရောက်ပြေးကြပုဂ္ဂိုလ်ရဲ့ပဲရောက်ဒီလိုယောဂမကြည့်ဘူးလားဒါဖြင့်ဘုရားဓမ္မတို့ပြာပါကဆိုတဲ့ဒေါသဟာရှိနေလို့ချင်းဘုရားကယောဂရှိတဲ့ပုဂ္ဂိုလ်အချိန်ပေးတဲ့ခါထားတာပဲအချိန်ပေးတဲ့ခါထားတယ်ဆိုတာမှောင်ဘူး။ဒါကြောင့်ငါရည်တော်ဘုရားရှင်ကိုရမေကြီးကမရိယာရိဝါမနာဆေးဆိုတဲ့အန္တဆေးကိုပေးမှသာရင်ဒီယောဂပြောက်တယ်။ကြီးကဗရာဇာယီယောဂပြောက်လို့အင်းနောက်ကြတာလေခါကြလို့ချင်းဣဇရက်တော်မရဘူးလား။အင်းသို့မှန်တော်ရင်နုနေတဲ့ပုဂ္ဂိုလ်တွေနောက်ယောဂထားနေကြမှာတော့နုနေကြတာပဲ။เออแล้วดิธนบดากัลยาณีโตกรุโตพอเปียงั้นนอกจากโยคะเปี่ยวกว่าได้คาจะแล้วเอ๋ยาฤาคงอันทุบไปเปียงเนาะแล้วชันตาชินจิเอกันผิดกว่าล่ะผิดอย่างล่ะถ้าอย่างเนี่ยจิตโตราเจรุล่ะกุโตล่ะโธละลาเรงลาเรงบาลุอ่ะนายกุไหนดีมากว่าเนี่ยเค้าเนี่ยรู้မက်ဖို့ပိတ်တဲ့တရားနိုင်ပြီးမှသာလဲမက်ဖို့ရောက်ဆောင်အစ်စ်ကိုလုပ်ပါမက်ဖို့ရောက်တဲ့တဲ့တရားကိုရှင်းမုံပြီးမှပါတော့မက်ဖို့ရောက်ဆောင်တဲ့တရားတော်တရားကိုရှုသူ့မှာမနိုင်ဘဲနဲ့ဒီပြန်ရှုမယ်ဆိုရင်တော့ပြန်ရဖို့မရဘူးရပါမလားအဲ့ဒါကြောင့်သူလာရင်သူရှုသူမလာလို့ရှိရင်သူ့မိရာလေးရှုသဘောကျသူလာရင်သူမရှိရင်သူမိရတာလေးရှိဆိုတော့သူကခန္ဓာလေးနင်းနေတယ်။ကျန်တာကြီးပါလားသူနေကုန်ကိုသဘောမကျဘူးဆိုတော့သူဝတ်ပုံကိုသဘောမကျဘူးဆိုတော့ခန္ဓာကြီးရဲ့သူပြောပုံသဘောမကျဘူးဆိုတော့ခန္ဓာကြီးအပံလဲသူနေကုန်ငယ်ကိုသဘောမကျဘူးဆိုလို့ရှိရင်ခန္ဓာလည်းလဲမလဲဘူးလားအဲ့ဒါကြောင့်ကိုခန္ဓာလေးရှိသူခန္ဓာလေးရှိဆိုပြီးဒီကကသတ်သိမ့်မှသာလည်းရနိုင်တယ်မြတ်မလို့ရှင်ဒီဒေါသကဒကာဓမ္မတွေကရှင်းပွားအောင်ထားမယ်ဆိုလို့ရှင်ဖြင့်တချို့နေရာကြတာဒေါသဒကာဓမ္မတွေဖားနေပြီတောင်ပြောလိုက်ပြီမူရမင်းမဘာနာသာပါဠိတော်ကြတာဒေါသဖားနေပြီလို့ပြောလိုက်ဟာဖားပြီဆိုရင်ငငယ်လေးဗျာရှင်ဒုက္ခလေးနဲ့တို့တို့ပေးတာအော်ခုံးလာတာပဲဒကာရအကောင်ကငုံငငယ်လေးတောင်မှဒကာတက်ဘယ်နဲ့ပြတာကြည့်လားကြည့်လာပြီကရာဒကာဓမ္မတို့ဘယ်နဲ့ရဒီဖားနေနေလေးကြီးလာပါလိမ့်လို့မေးတော့သူဘောရကကြီးတယ်ဒေါသကြီးလာတော့ဘိန်းသားကဝိုင်းရင်ဒီကရာကြီးတယ်ပါဗျာဘုရားတို့ဒီကဆိုင်နေဆိုတော့ तू အကိုက်နေနေရမကိုက်နေတဲ့အချိန်ကျမှကြီးကဖားနေသွားတာသဘောကျဒေါသကြီးလာလို့ဆိုလို့ရှိရင်ဖြင့်တဲ့ဒီကဲသူသိုးရတဲ့အဖြစ်မျိုးကိုမုတ်ချပေးနေနိုင်တယ်ဆိုတာသဘောပါဒါဖြင့်ဒကာဓမ္မတို့ဒေါသကြီးပဋိစ္စသမုပ္ပါဒ်ဟာအဆုံးကနေပြီးစက်တက်ပါတယ်ဒေါသလာလို့ရှိရင်တော့ကြကြလို့ရှိရင်ဒေါသနဲ့ကြောမိဆုံးမိဆိုတဲ့အခါကျနှုတ်ပေါ်လက်ကျင်စဉ်းစားတော့တောကန်ကလည်းပရမတော့ပြောလိုက်စကလုံးပြောလိုက်တယ်စကလုံးပြောလိုက်တော့ဒေါသနောက်နှုတ်ပေါ်လက်ကျင်စဉ်းစားတော့လုံးကုန်ပြီလုံးကုန်တော့တောကန်ဖြစ်လာပြီဟောကိုယ်ဟာနဲ့ကိုယ်ကိုမြည်ကြလာတော့ပြိတိဝါဖြစ်အဲကိုဟာကိုမင်းနိုင်ရင်ဖြစ်တာတော့ဒုက္ခဖြစ်တယ်။သဘောကျ။အဲကိုဟာကိုကအခဲမကြည့်ဖြစ်ပြီးကိုမိုက်ကြည့်ကြီးကိုကိုဆွဲချက်တင်းနေရတဲ့ဒေါမနသာဖြစ်တယ်။နောက်ကျတော့ဒကာဓမ္မတို့ဝိနည်းကတော့ပူပြီးဒီကလာလာတဲ့ရေတွေပါရင်ဆာလောင်းလာတဲ့ဥပါယသကို။ဟာဥပါယသဖြစ်တာတော့ဒေါသဒေါကပရိဒေဝဒုက္ခဒေါမနသာဥပါယသကြံသူကမချက်တာ။ဒါပဲကြောင့်ဆက်ပါလေငလုံးတို့ဓရမတွေကနေတဲ့ခါကျတော့မသိလို့ဖြစ်နေတာမသိလို့ဖြစ်နေတာဆိုတော့အဝိဇ္ဇာကတွဲရခြင်းမနေဘူးလားအဝိဇ္ဇာတွဲပြန်တော့ဒီကဆက်မယ်ဆိုတော့အဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်เสียဟောဘဝဆက်ဘယ်လိုဖြစ်သွားလဲဘဝဆက်သွားတယ်ဆိုတော့ရင်းမိကြဒါဖြင့်ဓရမတို့သူ့အစကမရှင်ပြီလို့ရှင်ဒီဘဝဆင်းရဲဘဝလည်းဆင်းရဲဆိုတာငြင်းရလို့သိတယ်။ဒီဘဝမှာလည်းဇာတိဒုက္ခစကားဒုက္ခမလို့သိ။အဲသူကကြည်ကြီးပြလိုက်တဲ့ဆိုတော့နောက်ဘဝဇာတိစကားမရဏတွေကဆက်လာ။ဒါဖြင့်တရားဓမ္မလို့ဇာတိရှိရင်ဇာတိချာစကားရှိရင်ဇာတိရှိရင်မရဏရှိရင်စကားကျော်လူမိုက်ကြီးသားဖြစ်ပါ။စ
ဒီဘဝရင်ပြီးရင်တော့ပါချက်သွားတယ်အဲ့ဒါကြောင့်ဒီယောဂကိုတဲ့ဒကာဓမ္မတို့မေတ္တာနဲ့ကုနိုင်ကုမကုနိုင်ဥပက္ခဏာနဲ့ကုရှိတော့ဗာနဲ့ကုမဒီပုဂ္ဂိုလ်မေတ္တာတို့တာပေါ့ဟာမရတော့ဘူးဆိုလို့ချင်းကိုတော်တာကိုဖြစ်တဲ့ရှိသဘောကျမေတ္တာဝင်နိုင်လို့ရတယ်မလို့ဘူးမလွယ်တော့ဘာလို့လဲကိုတော်တာကိုဖြစ်တဲ့ရှိသဘောပါကြအဲ့ဒီလိုရှိလိုက်ရင်ဓမ္မရှင်ပရိစ္ဆေသမုပ္ပါဒ်ကြီးရဒကာဓမ္မတို့အဆုံးနာနေပြတ်တဲ့အတွက်ဟိုဘက်ဆက်ပြာရှိတယ်။ဒါပြန်ပရိစ္ဆေသမုပ္ပါဒ်ဆုံးနာပြတ်လို့ဆက်ပြာမရှိလို့ရှင်းချင်းပရိစ္ဆေဆုံးနာသည်ဒုက္ခနိရောဓောဟောတိ။ဘယ်နဲ့ဆိုကြ။ဒုက္ခနိရောဓောဟောတိဆိုတဲ့ဒကာဓမ္မတွေပဲရှင်းကြတာနိဗ္ဗာန်ဆိုတာဒုက္ခဆုံးနာဆိုတာ။နိဗ္ဗာန်ဆိုတာဘာပါလဲ။အဲဒုက္ခဆုံးနာဆိုတော့ဩသူရှိလိုက်တဲ့အတွက်ကျေတော့ဒီဒီဘဝမှာယူနှမ်းနေလဲကြောက်ဘဝဒုက္ခတွေဆက်သိမ်းဩဒီနည်းမှာသွားခြင်းအရိယာတွေသိကုန်မှာမတော့ပါလို့ရှင်းတယ်ဒကာကျော်ဒီယောဂကြောက်ဖို့မမြင်တော့ဘူးသဘောပါကြရှင်းနေတော့ဟောပြီဒါဖြင့်ဘုန်းကြီးတွေဓမ္မတွေဒေါသဖြစ်တဲ့ဖြစ်တဲ့ဘာလို့ကြောက်မလဲကဲသူဖြစ်တဲ့ရှိလို့နိုင်သွားတဲ့ခါကျတော့ဘုရုအချက်ရှိမယ်သူမေယခန္ဓာရှိပြီတော့သဘောကျသူမေယခန္ဓာတွေပါရှိသွားတော့ဒါကလည်းအိဗယ်ဓမျိုးလို့ဒီကတက်ကမှတ်ပါဘုရားပရမသူရှိသူရှိတော့သူကြောက်သွားရင်သူမေယခန္ဓာရှိလိုက်တော့ပြည်ရပါပြုတ်သွားတော့ပြည်ရရှိသေးရဲ့အဲ့ဒီအကုန်သူလက်စားကိုတတ်ဘုရားသူ့ကလိုက်တယ်နောက်သူမေယကိုတတ်လိုက်တယ်ဆိုတော့ဘုရားရေအိမ်မှာလူမိုက်ကြရှိတယ်လူမိုက်ကတ်တူတယ်နောက်လူမိုက်နေတဲ့အိမ်မှာမိကျုပ်ဖြစ်တယ်ဆိုတော့ဇာမကုန်ဘူးသဘောကျအဲ့ဒီလိုသူလောက်ဖြစ်တဲ့ဤအရိယာတို့အံပေးသေးတဲ့ဤဆိုတဲ့စာကိုအင်္ဂုတ္တပါဠိတော်မြတ်သိချလာတယ်အဲ့ဒါကြောင့်ဘုရားဓမ္မတွေဖြစ်ပြအကောင်းဆုံးပဲဆိုတာဖြင့်ရေးနေကြဒါရင်ဒါဖြင့်ဒီဒေါရကိုလည်းဒီတိုင်းရှိတတ်တော့သုံးနာမဖြစ်တဲ့ဥစ္စာကိုချက်ပါအောင်သုံးနာမကခင်းနာမိတ်တိုင်းဥပ္ပန္နသုံးနာမကဘာပါလဲခင်းနာဆိုတာကိုယ်စိတ်နိုင်တာမိတ်္တဆိုတာဒီကကိုယ်စိတ်စိတ်ကိုမနိုင်တာဘောင်းကြီးကိုယ်စိတ်ကိုမနိုင်တာပေါ့အဲဒီဥပ္ပန္နတရားနှစ်ပါးကလည်းခင်းနာမိတ်္တံဘန္နာကာရံခင်းနာမိတ်္တံခင်းနာမိတ်္တံခန္ဓာကိုယ်လိုက်ကိင္ရဲ့ဒီရှိတော့ဘန္နာကာရံခင်းနာအကျဉ်းဆောင်ကြနေသောပုဂ္ဂိုလ်နဲ့တူရင်အကျဉ်းဆောင်ကြနေတဲ့ပုဂ္ဂိုလ်နဲ့တူရဲဘယ်ဓမ္မလိုပါနဲ့တူရဲအကျဉ်းဆောင်ကြနေတဲ့ပုဂ္ဂိုလ်ဟာပြင်မှတ်မှာသာဖြစ်နေတယ်လို့သိရင်ဒါရတဲ့ရှင်းလိုက်ကြလို့အိတ်ရှင်နေနိုင်နေသွားတယ်ဆိုတော့ရှင်းနိုင်တယ်သဘောကျနေနိုင်သွားတဲ့ခါတော့ကံလိုက်တယ်ဆိုပြီးဒီကရအိရတဲ့သွားပြီးဒီကရအိရတဲ့ပဲအိရကျတယ်ဆိုတော့ဒီနေရာဒီမှာလဲရကြလို့ခေါ်ပါတော့ဘုရားတွေဘယ်လိုပွင့်ပွင့်တရားတွေဘယ်လိုဟောဟောဒကာဓမ္မတို့ရှင်တွေဘယ်လိုကြိုက်ကြိုက်တကယ်ကြီးကြော်တော့သိသေးဟောင်းကြတဲ့ပုဂ္ဂိုလ်ပြင်းမှတ်မှာမြူတဲ့ဘာသာကျင်းနေတယ်ဆိုတာသိသေးဒီလိုပါကွာတဲ့ဒီနာမိတ်တာမင်းတို့လောဘဒေါသတို့ကြောက်ကြရကောင်းတယ်ဆိုတာလည်းမေတ္တာဘုရားဆိုတော့တစ်မျိုးပါပဲကွာသူတားတော့မှလည်းထောင်ချတာလေဘယ်လိုများကြပါဘုရားဓမ္မတွေကဈိနာမိတ်ံဘာနာကရံဈိနာမိတ်ံဈိနာမိတ်ံဆိုတဲ့တရားတစ်ခုကြီးဘာနာကရံကျန်တော့ချသိရင်ဒီဒီဟောကြည့်ရှိမဆိုဘူးလားကဲဒါဖြင့်ဘုရားဓမ္မတွေသူသာဝန်းလာလို့ရှိရင်ခန္ဓာကိုယ်ကြီးတွေကအိုးနေတာလည်းသူမသိဘူးညာနေတာအဲဖြစ်ပြနေတာအဲရေရတယ်မှာဘုရားတွေပွင့်နေတာအဲတရားတွေမမိုးလို့သွေးနေတာဘယ်ကပြင့်နေတာထောင်ကြနေလို့ဘုရားရိပ်မကြအဲဘယ်လိုများပြင့်နေထောင်ကြနေတဲ့ဖြစ်စွေရမဆိုးဘူးဒါကြောင့်မဟောတဲ့ဇေလာတရားတော်မှာဒီဇာတ်ကိုဟောနေတယ်လို့သိချာမှတ်ပါဒီဇာတ်ကဝီတိကောင်းတဲ့ဇာတ်ကနော်ဒီတရားနာရလို့လောကုံကြီးမှာပြန်ကြရတော့အစာပေါင်းထောင်ပေါင်းသက်သာသွားတယ်ခင်ဗျားတို့ကတော့ဒီလိုသူ့လိုကံကြီးရိုက်ရမဟုတ်ပုဂ္ဂိုလ်တွေမဟုတ်တဲ့ဆိုဥပဒေဉာဏ်ဝင်တော့ခင်ဗျားတို့ကမဲ့ညာပုံညာရနေတယ်အပေလေးပါးကသိနိုင်တယ်ဆိုပြီးဟောတာပါ
ရေးပြီဗလားဒါဖြင့်သိနာလိုက်တာလာတယ်ဆိုလို့ချင်းဖြင့်ဘုရားကခေါင်ကြနေတဲ့ပုဂ္ဂိုလ်နဲ့တူတကွာဒါဖြင့်ကျွတ်တင်းလာကြတယ်ကျွတ်တင်းလာကြကဘယ်လိုလုံးမမေးလို့ချင်းဒါကြောဘုရားသူကြီးတွေဘင်းကတဲမောင်းနေမြပွင့်သွားတယ်ဆိုတာလူတိုင်းမှလည်းသိကြပါလိမ့်မယ်တခြားနဲ့မတွေ့တခြားနဲ့တွေ့ကိုရတဲ့ကျုံကျုံကြိုက်ဆရာကြီးရဲ့အကြောင်းတွေလည်းရှိပါလိမ့်မယ်ရှိပင်ရှင်ရဆိုတော့ကျွတ်တို့ဒီသင်္ကမိတ်တံချက်ကိုဘယ်နည်းမှခွာခက်ပြီးတကလားမထုံနိုင်တာနဲ့ပဲဘုရားတွေကပွင့်လိုက်ကိုကအဲ့ရတဲ့ကနေပြီးတကလားဘာမှမသိနိုင်ဘူးတကယ်ကျွယ်အဲ့ဒီလွယ်ကအမှန်တရားအိပ်ကြီးတဲ့ဘဝလေးနဲ့ရောက်သွားမကလာကားလို့တစုနဲ့တစုရားကတစ်ချိန်ငိုတာလို့ဆိုရင်မဲ့လုံးပဲအမှန်တရားမချိုးရဘူးအဲ့ဒါဒီရှင်းမိတ်ကဒီဃာရမတို့ဖြစ်တင်တရားတဲ့လို့ပြောပြကောင်းဘယ်နဲ့ကံဖြစ်တင်တရားတဲ့ပြောပြကောင်းတော့ဆိုလို့ရှိရင်သူကဘာမှမသိအောင်ပြုလုပ်တဲ့အချိန်မှာဘိုလ်ဆွေးသဘောကျဒီမြာဒေါသဓမ္မကကံခွင့်ကလောဘသမားကအော်ငါလောဘဖြစ်နေတယ်ဆိုတော့သူသိတယ်။နဲလောဘကမနိုင်ရင်ငါရှိရမယ်လောဘဖြစ်တယ်လို့သူသိ။ဒေါသဖြစ်တဲ့ပုဂ္ဂိုလ်လည်းသူ့ဒေါသဖြစ်နေတယ်ပြောတာ။သိရတယ်မဟုတ်လား။သင်္ခါမိတ်တဓမ္မကလည်းဘာများသိတယ်။ဒါဖြင့်ဒကာဓမ္မတို့လောဘဒေါသနဲ့သင်္ခါမိတ်ကိုကြောက်ကြတော့။လောဘဒေါသနဲ့သင်္ခါမိတ်ကိုကြောက်ကြကောင်းတယ်ဆိုတာသဘောကျ။သင်္ခါမိတ်ကဒီကိုယ်ခန္ဓာကြီးဘာဖြစ်နေလဲစကားမသိဘူး။တဘာဝခန္ဓာကြီးမသိတော့ဘူး။ဘုရားပွင့်နေရင်မသိဘူး။ဘုရားရဲ့ပိုးလို့ဆိုရင်မသိဘူး။မသိတာကြီးများနေတယ်။ဒါဖြင့်သူจุတောင်းမှာတော့တကားတဲ့ဖြစ်ပြန်လာတယ်ကသူ့ဟာသူပြန်ရှိနိုင်လေ။သူကရှိနိုင်တဲ့ဆွမ်းရဲ့သတ္တိကိုပါပါရဲ့။ဩော်ဒါဖြင့်လောဘဒေါသနဲ့သင်္ခါမိတ်ကဒကာဓမ္မတွေဘယ်ဟာပိုကြောက်ကြကောင်းသွားကြ။အော်ဒီနာမိတ်ကသံဃာရှိတဲ့ခဲမှာပြင်ရှင်းအောင်လုပ်တဲ့ခဲမှာဒုက္ခဆင်းရဲပေါ်ကြီးမှာမြဲလို့ဝယ်ရလုပ်တဲ့ခဲမှာပြသူတားမြင်ဆုံးပဲ။ဆိုရင်ဆိုရင်ဆက်ပါ။အဲဒါကြောင့်ဒီနာမိတ်ကဗန္နာကာရံလို့ခေါ်လိုက်။ဆရာတွေကဘေးကကလက်ခွင့်ရတယ်သူသေးရပြည့်။သူကန္နာလေးညာနေသွန်းနိုင်ရဲ့။ဘောဓမ္မညာသွန်းနိုင်ရတယ်။အဲလောဘကမှညာကုန်လေ။ဈိနာရဲ့မိစ္ဆာဓမ္မကကြားဖို့မကြားတဲ့အတွက်ဘယ်လိုကုန်မလဲ။ဒါဖြင့်လောဘဒေါသနဲ့ဈိနာမိစ္ဆာကြီးတကယ်ကျွေးကိုကြောက်ချင်တယ်။ဟောရတဲ့ညာသွင်းရင်လောဘမဖြစ်ပါနဲ့လို့ကြောက်မှလို့ရေလည်းပြောပြီးတရားဓမ္မဒီနေ့ခြေချင်းကောင်းကောင်းပြောလိုက်ဆက်ပြီးညင်သွား။ဒေါသကလည်းဖြောက်ဆိုညင်သွားတာပဲ။သူကတော့ဒီလိုကုန်းကုန်လက်မခံဘူး။ဘယ်လိုကကြားသေးလဲ။ဒါဖြင့်ဒကာဓမ္မတို့ယနေ့တရားမှာဖြင့်တဲ့လောဘဒေါသနဲ့သင်္ခါမိတ်ကဘယ်အပေါ်ရောက်ကြကောင်းပေါ်ကြသင်္ခါကိုယ်စိတ်ကိုမနိုင်တာမိတ်ကကိုယ်စိတ်ကိုမနိုင်တာဒီမနိုင်တဲ့တရားနာဖို့ဒီကားလည်းဆင်းဘုရားရှင်ကိုယ်နဲ့ရဲ့ထောင်ကြတာရှိဘယ်ထောင်တော့နေတော့သံဃာထောင်နေကြဘယ်ထောင်တော့နေတော့ကံကောင်တဲ့မှာသာသူကုံရတာပဲကံကောင်တဲ့ဆိုတော့ဟိုနာကျင်မွေးကွဲဖို့လေကံရကောင်တဲ့ပါရှိနောက်တစ်ခါဖြစ်ပြန်တော့နောက်တစ်ခါဖြစ်ပြန်တော့အဲဒါသိနာမိတ်ကသတိပဲသိနာမိတ်ကသတိတရားကိုလက်မခံတာသူပဲသိရတယ်ဒါနဲ့သိနာမိတ်ကိုပဏ္ဍိတစေကံသံဃိတစေကံဤပဇာနာတိရှုပြပါသံဃိတစေကံဒါကိနာမိတ်ကပဲသံဃိတန်ကြီးသိနာမိတ်ကဘုအဲ့ဒီတရားနှစ်ခုကိုဖြစ်ဖြစ်ရှိပြီးဒီကလာမှာသူ့နိုင်မှဖြစ်ပြန်အဲ့တည်းရခုမနိုင်တော့ဘူးဆိုအဲ့ရလေခိုးလဲတော့သဘောပါဒါပြန်လောဘဒေါသနဲ့သိနာမိတ်ကဘယ်တော့ပုံပြီးဒီကလာကြောက်ရကောင်းသဘောကျရှင်းပြီနော်အဲ့ဒီနေ့ဒီရင်တော့ပါအောင်သဘောရဲ့ခဏလား